င်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဟုတ်ကဲ့လား26ရက်နေ့မှာထွက်ရှိလာတဲ့သတင်းစာရေး channel တွေကကောင်းလို့ရတဲ့သတင်းတွေကိုရွေးချယ်တင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖတ်ဆရာများအစီအစဉ်ကိုကျွန်တော်ပြဖြူကျော်နဲ့အတူကျမမေဆုတို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒါစနေဒီနေ့ကတော့ဖြစ်ခဲ့တဲ့သတင်းတွေကလည်းဒါအများကြီးဆိုသလိုပဲဖြစ်ပွားခဲ့တယ်ဆိုတော့ဒီနေ့ဒီနေ့နာနေမှာဗာသတင်းတွေများပါထူးခြားခြားပါလာတယ်ဟုတ်ကဲ့ဟုတ်ကိုပြဖြူကျော်ရေညီမရွေးချယ်ထားတာပေါ့နော် 7 day သတင်းစာတွေကပေါ့နော်ဟိုပါကောင်းစင်ပါရဲပေါ့နော်တိုက်ပွဲများလျှော့ချပြီးငင်းငင်းစွာဖြည့်ရှင်ရဲ့အပြည့်ရဲ့ဆယ်ပွဲထုတ်ပြန်ဆိုတဲ့သတင်းကိုရွေးချယ်ထားပါရဲ့ရှင်ဒါကတော့ငင်းငင်းသတင်းလေးဆိုတော့လေရွေးချယ်ထားပါအစိုးရနဲ့တပ်မတော်နဲ့ပေါ့နော်မြောက်ပိုင်းလက်နက်ကင်သုံးပွဲတို့ကြားမှာလက်တလောဖြစ်ပွားနေတဲ့ပြည်ပခါတွေအကြောင်းပေါ့နော် NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကင်ဆယ်ပွဲရပေါ့နော်ဟိုငင်းငင်းစွာဖြည့်ရှင်ဖို့ဆိုပြီးသူတို့သဘောထားတွေကိုထုတ်ပြန်ထားတာပါရှင်ဒါကတော့ပေါ့နော်သူတို့ဒီအပြည့်ရဲ့ဆယ်ပွဲထိပ်သီးကောင်းဆောင်များငင်းငင်းလုပ်ငန်းစဉ်မှာဦးဆောင်အဖွဲ့ပေါ့ဦးဆောင်အဖွဲ့အစည်းအဝေးကိုအောက်တိုဘာ21ရက်ကနေ25ရက်အတွင်းကထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပခဲ့ရပါတော့ကျင်းပတဲ့နေရာမှာသူတို့တွေအချင်းချင်းပြောဆိုတဲ့နေရာမှာပေါ့နော်ဒီလိုလေးပြောခဲ့ရပါရှင်ဟုတ်ကဲ့ပါဒါ SC ထိုးထားတဲ့အဖွဲ့ဆယ်ပွဲပေါ့နော်ဒီ SC ထိုးထားတဲ့ဆယ်ပွဲနဲ့မထိုးထားတဲ့အဖွဲ့တွေဈာထဲမှာလည်းဒါအငင်းပွားမှုရှိသူဒါကတော့ဆယ်ပွဲကတော့ဒါစပြီးတော့တိုက်တွန်းထားတဲ့သဘောပါပဲနော်ဟုတ်ကဲ့ပါရှင်ဒုတိယရွေးချယ်ထားတဲ့သတင်းလေးရပါပေါ့နော်ဒီလျှက်စစ်စံတော်ချိန်သတင်းစာရဲ့ကြောပုံမှာပါရှိရပါတော့လျှက်စစ်မီတာတင်တာခေါ်ယူမှုကိစ္စအာဂရီတိုက်ဖြတ်ရေးကော်မရှင်ရှေ့မျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးရင်လျှက်စစ်ဒုဝန်ကြီးကဖိတ်ခေါ်ဆွေးနွေးတဲ့လို့ရွေးချယ်ထားပါတယ်ရှင်မီတာတွေတင်တာခေါ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုလွှတ်တော်မှာမေကွမေးတဲ့အဆင့်ထိရောက်ရှိသွားတယ်နော်အဲ့နောက်ပိုင်းမှာဒါကုမ္ပဏီဘက်ကပြန်လည်ဖြည့်ရှင်းတာဖြစ်ပြီးတော့အဓိကအဖြစ်တော့ဥပိုင်ကုမ္ပဏီဥပိုင်တက်မတော်ရဲ့ကျောင်းတော်ခွင့်ပေးထားတဲ့ဥပိုင်ကတင်တာမအောင်ခဲ့တာပေါ့နော်အဲ့မအောင်ခဲ့တဲ့အခြေအနေပေါ်မှာဒါပြန်လည်ဖြည့်ရှင်းပေးဖို့ဆိုတဲ့ကိစ္စမျိုးတွေဒါပါလာတာလည်းတွေ့ရတယ်ကျွန်တော်လွှတ်တော်မှာဖြည့်ရှင်းတဲ့ခါမှာလည်းဒါဒုဝန်ကြီးပြောသွားတာတော့ဒါရှင်းပါတယ်ဟိုကျွန်တော်တို့ဒါဥပိုင်ကဈေးများတယ်ဖိုဘက်ကဈေးနေတဲ့အတွက်သူတို့ကတင်တာကိုဒီဘက်ကအောင်ပေးတယ်ဆိုပြီးတော့ဖော်ပြထားဒီတော့ကျွန်တော်တို့ဒီပေါ့နော်အစိုးရနဲ့ပတ်သက်လာတဲ့လှုပ်ထုံးလုပ်နည်းတွေမှာမတင်တာစီမင်းစည်းကမ်းတွေတော့တရားဝင် NLD အစိုးရလက်ထက်မှာချမ်းပြည်သားဖြစ်ပါတယ်ဒီစီမင်းစည်းကမ်းတွေနဲ့ကိုက်ညီလားမကိုက်ညီလားဆိုတော့သက်ဆိုင်ရာလှုပ်ထုံးလုပ်နည်းရဲ့အညီစီကြရတဲ့သူတွေရဲ့အပိုင်းတွေဖြစ်နေတဲ့အခါကျတော့ဒါကတော့ဆက်လက်ပြီးတော့စောင့်ကြည့်ရမယ့်သတင်းတွေဖြစ်ပါတယ်ဗျဟုတ်ကဲ့ပါရှင်တတိယသတင်းပုံအနေနဲ့ပေါ့နော် Daily 11မှာပါတဲ့သတင်းလေးကိုရွေးချယ်ထားပါတယ်ဒါကတော့ခြံဝင်းဖြစ်နေထိုင်လူတွေအတွက်ဒဂုံလေးမြို့နယ်နဲ့ရွှေပြည်သာလှိုင်းသားရအစိုးရပိုင်မြေခွက်များရောင်းချပေးမယ်ဆိုပြီးတော့ရန်ကုန်တိုင်းဝန်ကြီးချုပ်ကပေါ့နော်ဩဂုတ်လ24ရက်နေ့က UMSCC မှာပြုလုပ်တဲ့အစည်းအဝေးမှာပြောကြားခဲ့တာဖြစ်ပါတယ်ဒါကတော့ဟိုရန်ကုန်မြို့လိုပေါ့နော်ဒီလိုမျိုးမြေဟိုကျက်တဲနေတယ်ပေါ့နော်လူနေကျက်တဲနေတဲ့နေရာမှာခြံဝင်းနဲ့နေလူတွေအတွက်ကိုဒါနေဖို့အတွက်ဆိုပြီးတော့ဒါရန်ကုန်တိုင်းဝန်ကြီးချုပ်ကပြောခဲ့တယ်ဖြစ်တယ်နောက်ပြီးတော့အမှန်တကယ်နေရေးခက်ခဲမှုတွေအတွက်ကြောင့်ခက်ခဲတဲ့ကျူးကျော်တွေအတွက်လည်းပေါ့နော်အစိုးရပိုင်းမြေတွေမှာတံမူးနဲ့တိုက်ခန်းတွေတိစောက်ပေးသွားမယ်ဆိုပြီးတော့လည်းဝန်ကြီးချုပ်ကပြောကြားသွားတယ်လည်းရှိပါသေးရဲ့ရှင်ဟုတ်ကဲ့ဒါဒီမှာဆိုရင်ဒါတကုံလေးမျိုးနဲ့နော်ရွှေပြည်သားရဲ့လှိုင်သားရဲ့ဆိုတော့ဒါကျွန်တော်တို့ဒါမျိုးပြင်ပေါ့နော်စင်ကြေဘုံဒေသတွေပေါ့ဒါပေမဲ့အဲ့ဒီနေရာတွေမှာကကျွန်တော်ငကူကလည်းသူနေထိုင်နေတဲ့လူတွေလည်းရှိရဲ့နော်လယ်သမားတွေလည်းရှိရဲ့ဆိုတော့အဲ့ဒီပုံမှာရောဝန်ကြီးချုပ်ကဘယ်လိုမျိုးဖြည့်ရှင်းပေးမယ်လို့ပြောလဲဗျဟုတ်ဒီအားနဲ့ပတ်သက်ပြီးတော့ပေါ့နော်မြေရော်ကြေးပေးနိုင်မှုအဆင့်တွေပေါ့နော်ပြည်တော်စုအဆင့်တွေဗဟိုလယ်မြေအခြားမြေသိမ်းဆည်းရေးကော်မတီတွေတင်ပြထားတာရှိရဲ့သူတို့ဒါနဲ့ပတ်သက်ပြီးရှင်းလင်းဖို့လုပ်နေရလို့လည်းပြောထားတာရဲ့ဒီထဲမှာသတင်းထဲမှာဖော်ပြထားပါတယ်ဒါဆိုရင်တကုံလေးမျိုးနယ်မှာရှိတဲ့မြေတွေကိုအစိုးရပိုင်မြေတွေကိုကျွန်တော်တို့ကခွဲခြမ်းပြီးသူကဟိုခြံကိုပိုင်ခြံဝင်းနဲ့နေတဲ့လူချင်းတဲ့သူကိုပြန်ရောင်းပေးမယ်တဘောကဒီလိုမျိုးပေါ့ဟုတ်ကဲ့ပါရှင်ဩဟုတ်ကဲ့ပါဒါဆိုရင်မြေအပူတွေပေါ့နော်ကျွန်တော်ရန်ကုန်မှာဆိုလည်းဒါအများကြီးရှိပါတယ်ရှိတဲ့မြေပူတွေကိုကျွန်တော်အစိုးရပိုင်မြေတွေကိုစနစ်တကျနဲ့ဒါရောင်းချဖို့ဆိုပြီးတော့ဒါဟိုရန်ကုန်တိုင်းဝန်ကြီးချုပ်ကအစဉ်တစားကြီးလို့ပြောနေခဲ့တာပါအခုဆိုရင်တော့အခုချိန်ထိတော့ကျွန်တော်တို့ဒါဘလောက်ထုတ်ရောင်းလဲဘလောက်ပမာဏရောင်းမယ်ဆိုတော့မသိရသေးဘူးနော်ဟုတ်ကဲ့ပါဟုတ်အဘော်ကဗာရွေးချယ်ထားသေးတယ်ရှင်ကိုပြီဟုတ်ကဲ့ဒက်ဖိုက်စရင်သာရဲ့ဆမျက်နှာလေးမှာပါတဲ့ဒီအဲဒရင်းစာအော်လေးကိုဒါကျွန်တော်ရွေးထားရပြဒါအေရအော်လေးပါတာဝန်ထက်လုတ်ပိုင်ခွင့်ပို့ယူခြင်းများတိထားဆိုပြီးတော့ဒါတာဝန်နဲ့ကျွန်တော်လူဖွဲ့စည်းမှာဖြစ်နေတယ်တာဝန်ရဲ့ကျွန်တော်တို့လုတ်ပိုင်ခွင့်ဒါကိုရှင်းရှင်းလင်းလင်းကိုခွဲခွဲပြပြတီးဖို့ပေါ့နော်အဲ့ဒါလေးကိုပြောထားရပါတယ်ဗျာမြန်မာလူဖွဲ့စည်းမှာလည်းယာလူတာဝန်လုတ်ပိုင်ခွင့်များကိုရှင်းလင်းစွာသဘောနားလည်ခြင်းမရှိဘဲရောရောထွေးထွေးဖြစ်နေသည့်ဟို3ပြုံးပြီးသည့်လုတ်ပိုင်ခွင့်ကိုဖန်တီးရယူနိုင်သည့်ခံစားခွင့်အခွင့်အရေးများကိုသာအများစုမျှော်ပန်းကြိုးပမ်းကြသည်ဆိုရရန်ရမှာဝင်းကြီးအဆင့်ကနေအောက်ခြေတီသူ့နေရာနဲ့သူပေးရထားသောယာရုတာဝန်လုတ်ပိုင်ခွင့်အဆောင်ရောင်ခံစားခွင့်များကိုဥတွေချင်းအတိအကျတက်မှတ်ပြဋ္ဌာန်းပြီးဖြစ်သည်သို့တော်လည်းပဲဒီစီမင်းစည်းကမ်းများကိုပေါ့နော်ရက်ပတ်ဝန်ထမ်းများအရာတန်းများခံတာဝန်ပေးခဲ့တဲ့အတွက်အထူးထူးပြောစရာမရှိသေးဘူး။သို့တော်လည်းပဲပေါ့နော်တက်မတော်အုပ်ချုပ်ရေးရန်နေရကနေကူပြောင်းတာဝန်ပေးခံရသူများအားတဲ့ဒါရိုက်ဒါမှမဟုတ်ပေါ့နော်တစ်ဆင့်ခံထားရတဲ့အရာတန်းတွေကပေါ့နော်ဒီမှာ
ကိုယ့်ရဲ့တက်ဆိုင်ရာလူလောက်ပိုင်ခွင့်တကူကြီးထင်မောကြောင်းမှုမိမိအကျိုးစီးပွားဖြစ်သွင်းမှုတွေကိုပေါ့နော်ဒါမျှော်ဘူးလောက်ကင်တာတွေရှိလာတဲ့ဆိုပြီးတော့ဒါအရက်ဘက်ကိုတက်ဘက်ကပြောင်းလာတဲ့လူတွေကိုဒါအဲ့ဒါရင်းညွှန်းပြီးတော့ရေးသားထားတဲ့သဘောမျိုးတွေတွေ့ရရပြအဲဒါပေမဲ့ပေါ့နော်ကျွန်တော်ဘယ်အဖွဲ့အစည်းမှမဆိုဘယ်မိမိနိုင်ငံသားမှဘယ်မဆိုပေါ့နော်ဘယ်လိုလူမ
ခန်းစားခွင့်များဥစားပေးနေမယ်ဆိုရင်လည်းဒါနိုင်ငံတော်တိုးတက်ရေးအတွက်ကိုအချင်းချင်းဖြုံးနေရရောက်တယ်ဒါကြောင့်မလို့တက်ဆိုင်ရာနေရာမှာကြာရတာဝန်ကိုကျေပွန်သာထပ်ဆောင်မှုဆိုပြီးအဲ့ဒါတိုက်တွန်းထားရပြဟုတ်ကဲ့ပါဒါအဒီရာအဘော်အနေနဲ့ပေါ့နော်ဒီတပိုက်စင်းနာမှာအဓိကအဖြစ်ရည်ညွှန်းပြီးရေးသားထားတာတော့ဒါဘယ်နိုင်ငံသားမဆိုမိမိကြာရတာဝန်ထမ်းဆောင်ရမယ့်တာဝန်ခံကိစ္စတဲ
ဒီနေ့ကျွန်တော်တို့ဒီအဲ့ဒီဒါကနေပြီးတော့ဒါရေးသားထားတာကိုဒီနေ့အတွက် တွေ့ရပါတယ်ဗျာဟုတ်ကဲ့ပါရှင်ဟုတ်အခုအဲ့ဒါကပေါ့ဖပြရဲ့နောက်မှာပေါ့နော်သတင်းရွေးချယ်ထားလေးဖတ်ပြပေးပါမယ်ရှင်70ဒေးသတင်းစာရဲ့စာမျက်နှာ9မှာပါတယ်ပေါ့နော်ရန်ကုန်တိုင်းတွင်းရှိလုံသားများ၏နေစဉ်ကုန်ကျစရိတ်စစ်တမ်းကိုကောက်ယူရန်ပြင်ဆင်နေတဲ့ဆိုတဲ့သတင်းလေးရွေးချယ်ထားပါတယ်ဒါကတော့ရန်ကုန်တိုင်းဒေသကြီးမှာလုံသားတွေကနေစဉ်ကုန်ကျမှုဟိုစရင်ကုန်ကျ
ဒီလိုပဲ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 
ပြန်ပြီးတော့เนาะရီဗျူးလုပ်ဖို့ဆိုတော့နည်းနည်းတစ်ချိန်အတွက်ဟိုပြန်ပြီးတော့เนาะရီဗျူးလုပ်ဖို့ဆိုတော့နည်းနည်းတစ်ချိန်အတွက်ဟိုပြန်ပြီးတော့เนาะရီဗျူးလုပ်ဖို့ဆိုတော့နည်းနည်းတစ်ချိန်အတွက်ဟိုပြန်ပြီးတော့เนาะရီဗျူးလုပ်ဖို့ဆိုတော့နည်းနည်းတစ်ချိန်အတွက်ဟိုပြန်ပြီးတော့เนาะရီဗျူးလုပ်ဖို့ဆိုတော့နည်းနည်းတစ်ချိန်အတွက်ဟိုပြန်ပြီးတော့เนาะရီဗျူးလုပ်ဖို့ဆို
ตัดมาได้ถ้าน้าสงเจงเราจะเจงถ้าลาบุชินี่เลยตัวเราเลยไปที่เรียกว่าเราสัตว์ตัวเมื่อสวัสดิ์เราจะเราจะสาวจีอาเมื่อที่เราเนี่ยพี่โอเคมาเช่นโอเคป่ะที่มาลีที่นี่เดี๋ยวเราดูจ้าจ้าลีเราดูที่เพชรกาลีเราดูดูแล้วเราเนี่ยเราจะเพชรกาลีไม่ได้นี่มาเราถ้าอาดูนุยาเลยสูบีเราเนาะมาถ้าบุรุษคนเราลูกเอ็มมาเปลี่ยนอะไรเลยสูบไอ้ที่เรียกเราจุดท้ายแบบถ้าไปที่เรียกว่าสามีเราลีมาบ่เนาะแต่ยังก็มีมาเลย กามาดันต้องยาวกูเส้นเนี่ยเดี๋ยวมูที่ชาวปีซีตัวบีสุดเลยที่นี่ป่ะโอเคป่ะดีบ่เนาะเบสกามาดันเนี่ยยังก็มีอยู่ประมาณว่าเนาะทางจอยชีไอเทมมาไอต้องยาวบ่เนาะมาดันต้องยาวกูแต่เป็นเส้นบีไว้บ่ที่อาจารย์เราจะใช้ไอเนาะมาดันนี่เนี่ยมาดูเลยทุกเจ้าจะดีป่าวบ่กูเปล่าตัวรู้ปฏิอาเดินรู้ยาวบุตรรู้ว่ารู้เลยป่าเองป่าไหนมาเช่นเขาบอกเลยเนี่ยเอฟเอ็มไอเดลัสก็มีเนี่ยถ้าวันที่ดูบุบบังบีดอ กามาดันต้องยาจะกูที่เสาเขตอะวะที่เสาท่าวูที่เกี่ยวท่าเราง่ายอะวะเนาะง่ายอะกูเสาเขตเนี่ยต้องยาบีตัวบีต้องยาบีวาบีตัวเสาบีตัวท่าเสาตัวเอาไหมเรามูชินิวท่าวันที่เอ็ดเว็บเฟตทวีมูอุลาอ่างกันเนี่ยบีโร่ท่าเดียวจะท่าอะไรพี่บาร์เลยบีอะท่าบีเนี่ยจะรู้บ่เนาะที่มาสวยจะรู้มาดันต้องยากันเลยขมายุไหลไม่ยังงูยังงี้ดาวมือดาวกลาเต็งเงี้ยจะรู้เรื่องที่เสาเขตเลยท่าบีส่งเนี่ยนี่เนี่ยเด้อ ถ้าไล่ได้ชีวิตได้เองสิไม่งั้นเราไม่เอากล่ะใส่ไม่ได้เนี่ยงาจะชิบูที่เสาหนีไปอ๋อส่งตัวมาสิเดี๋ยวยังไม่ได้ชีบายถ้าเขาไม่ได้ทบตะกี้ได้แต่สิ่งที่ผมได้ได้เลยปะเนาะไอ้แบบนี้เสพจะเสาตัวเมื่อสุราอุเลยสิได้ได้เลยเปล่าโอ้ยมีอะไรบ้างเป็นภาษาไม่ได้เนี่ยสุรามูรีไปยังเลยมูปูลูเส้นพีเอปะเนาะสร้างสรรค์อะไรที่ดูรู้เลยแต่ตอนนั้นชีบูรู้เลยสุดที่รู้เส้นพีเดี๋ยวนะก้ามมาเช่นโอเ
ဟုတ်ကဲ့ပါဈေးကြိုင်ဖွင့်မယ်ဆိုပြီးတော့တရင်တွေဖွင့်ပေါ်လာပြီเนาะဒီကိစ္စလည်းအငင်းပွားနေရလေတဲ့ဟိုချင်းများနေရလေတွေ့ရတယ်ဗျဒါရန်ကုန်မြို့မှာဆိုရင်ကျွန်တော်တို့ဘတ်စကားမှတ်တိုင်ပေါင်း1850ရာ50ကျော်လောက်ရှိတယ်ဆိုပြီးတော့ဒါတရင်ဝင်ထုတ်ပြန်ထားတဲ့တရင်တွေရတော့သိရပါတယ်ခင်ဗျဟုတ်ကဲ့ပါ နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ညီမရွေးချယ်ထားပါဘောเนาะမြန်မာတိုင်းသတင်းစာရဲ့ဆက်မျက်နှာ24မှာပါတယ်ရှမ်းမီနယ်မြောက်ပိုင်းမှာတဲ့ခီးသွားလာသူများကိုစုံစမ်းစစ်ဆေးမယ်ဆိုပြီးတော့မြောက်ပိုင်း၃ဘွဲ့ကတတိပေးထားရဲဆိုတဲ့သတင်းလေးကိုရွေးချယ်ထားပါတယ်ဒါကဘောเนาะဒီမြောက်ပိုင်းရှမ်းမီနယ်မြောက်ပိုင်းကိုသွားတဲ့ခီးသွားတွေအတွက်လဲဟိုအသုံးဝင်မဲ့ထင်လို့ဒါရွေးချယ်ထားတ
ဟုတ်ကဲ့ပါဒီမှာပေါ့เนาะရှမ်းနယ်မြောက်ပိုင်းမှာစစ်ဗီတင်ပြည်သူများကုညီကစေးလုံးတွေပြဟိုင်တာဂါတွေပြခန့်ရပြီးနောက်ဒီလိုထုတ်ပြန်ချက်ကိုထုတ်ပြန်ခဲ့တာဆိုပြီးတော့ဒီမှာဖော်ပြထားပါတယ်ပြီးတော့ပြည်သူများကိုတဲ့သတင်းခရီးသွားပြည်သူများရဲ့သတင်းမီဒီယာများလူမှုကုညီကစေးအသိမ်းဖွဲ့များနေဖြင့်တိုက်ပွဲဖြစ်နေစဉ်ကာလအတွင်းမှာလန်ခီအခြေအနေကိုတဲ့တေချာစွာလေ့လာဆောင်သမ်းမှာတ
ဒီကနေ့ကျွန်တော်တို့ဒီတိုင်ပွဲများထံကိုဆက်သွယ်ပြီးအခုညီတောင်းခံရယ်ဆိုပြီးတော့ထုတ်ပြန်ချက်မှာလည်းဖော်ပြထားပါတယ်တဲ့ဟုတ်ကဲ့ပါဒါကျွန်တော်တို့ဒီတနင်္ဂနွေတပ်ဖွဲ့တွေနဲ့တိုင်းနာတနင်္ဂနွေတပ်ဖွဲ့တွေနဲ့ဒီဘက်ကဆွေးရတက်တွေကြားမှာတွေ့ရတဲ့အခါမျိုးမှာထိတွေ့မှုတွေရှိတဲ့အခါမျိုးမှာဈာလေးကထိကိုင်းနေတာတော့ပြည်သူပြည်ပါပဲဗျဟုတ်ကဲ့ပါရှင်အဲ့
ဒီနေ့ကျွန်တော်တို့ရွေးချယ်ထားတာပေါ့เนาะ7Dသတင်းစာတွေကမလွဲမရှောင်သာသည့်အခြေအနေကြောင့်လှုပ်ရှားဆောင်ရွက်နေရခြင်းဖြစ်ပြီးတော့ဒေသခံလူလူဘေးကင်းလုံခြုံမှုရှိစေရန်အကောင်းဆုံးဆောင်ရွက်နေတယ်တဲ့နောက်ပြီးတော့ပုံမှုဘေးကင်းလုံခြုံရန်နဲ့၎င်းတို့နဲ့ပူးပေါင်းဆက်သွယ်ရန်လူအပ်တောင်းဖော်ပြထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲများအောက်လဆန်
ဒီကနေ့ကျွန်တော်တို့ဒီအဲဒရင်စာအော်လေးကိုပါတယ်ဒီလောမှာဒါစီလောက်ရှာမှုတွေထိတွေ့မှုတွေပြင်းထန်တဲ့ဖြစ်လာခဲ့ပြီးတဲ့နောက်ပိုင်းမှာဒါကျွန်တော်တို့ဟိုခြေကအပြင်တော့ကျွန်တော်တို့ဒါလူမှုရေးကယ်ဆယ်မှု တော့ဖို့သွားတဲ့ဥက္ကဋ္ဌတွေဒါအသိဥက္ကဋ္ဌတွေစတဲ့ဖြစ်ပေါ့နော်ဒါထိကိုင်းနေတာရှိခဲ့ပါလေဗျာဟုတ်ကဲ့ပါနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်စံတော်ချိန်သတင်းစာကဟိုကာတွန်းလေးတစ်ပုဒ်ကိုရွေးထားတယ်ဗျာဒီကာတွန်းလေးကလည်းဒါကျွန်တော်တို့ရဲ့နိုင်ငံရဲ့လက်ရှိပေါ့နော်ဟိုနိုင်ငံရေးအခြေအနေပေါ်မှာဒါဟိုကားစီးရက်သူတွေနဲ့ထင်ဟပ်ပြီးတော့တယောထားတဲ့နေထားလည်းဖြ
ဟုတ်ကဲ့ပါဒီကာတွန်းလေးနေပဲ DVB ရဲ့သတင်းစာပေါ်ကဖတ်ဆရာများအစီအစဉ်ကိုနှုတ်ဆက်ခဲ့ပါတယ် DVB ပြည့်တဲ့ကြီးအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်